ကျွန်တော်အမြဲတမ်း3 4 3ထားရှိတဲ့ keyboard shortcut 10ခုအကြောင်းကိုဒီဗီဒီယိုမှာပြောပြသွားမှာဖြစ်ပါတယ်အားလုံးမင်္ဂလာပါတွေ့1ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အခုဒီဗီဒီယိုမှာတော့ကျွန်တော်အမြဲတမ်းသုံးတဲ့ဒီ keyboard shortcut 10ခုပေါ့နော်10ခုကိုကျွန်တော်ပြောပြပေးခြင်းပါတယ်ဆိုတော့အဲ့ဒါတွေကအခုလက်ရှိသုံးပြီးသားလဲဖြစ်ချင်ဖြစ်မယ်ပေါ့နော်သုံးနေတဲ့ shortcut တွေလည်းပါခြင်းပါမယ်ပေါ့တကယ်လို့ကိုကအခုမှ beginner ဆိုလို့ရှိရင်ဒီ shortcut key 10ခုပေါ့နော်ဒါလေးတွေကိုစမ်းပြီးသုံးကြည့်ပါအရင်အသုံးတယ်ပါတယ်ပထမဆုံးတစ်ခုကတော့ဗာလဲဆို window key နဲ့ R ပေါ့နော်ကျွန်တော် window key ဆိုတာတော့သိမယ်ထင်ပါတယ်အဲ့တော့ window key နဲ့ R ဆိုတာကကျွန်တော် keyboard မှာဆိုရင်ဒီကောင်လေးကို window key လို့ခေါ်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးဖိထားပြီးတော့ကျွန်တော်တို့ R ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် run ပေါက်လေးပွင့်လာပါမယ်ဒီ run ပေါက်လေးပေါ့နော်အဲ့တော့ run ပေါက်ကဘာလို့လဲဆိုတော့ကွန်ပျူတာထဲမှာရှိတဲ့ setting အကုန်လုံးဒီပါကိုကျွန်တော်တို့ကဒီ run ပေါက်ကနေတွားလို့ရတယ်ဆိုတော့ဒီ run မှာသတ်မှတ်ထားတဲ့ဒီစကားလုံးတွေတော့ရှိတာပေါ့နော်သူသတ်မှတ်ထားတဲ့စကားလုံးတိုင်းအကြီးဆိုအကြီးအသေးဆိုအသေးတခြားလေးရိုက်ပေးပြီးတော့okay နှိပ်လိုက်မယ်ဆိုလို့ရှိရင်သက်ဆိုင်ရာ setting ပေါ့နော် setting တစ်ခုခုပွင့်လာပါလိမ့်မယ်ဆိုတော့ဒါတော့ကျွန်တော်အမြဲတမ်း3 4 3ထားရှိတဲ့shortcut တစ်ခုပဲဖြစ်ပါတယ်အဲ့တော့ window key ရဲ့ R ရဲ့က run ပေါက်ဖွင့်တဲ့အခါမှာသုံးပါတယ်နောက်တစ်ခုကတော့ window key နဲ့ D ပေါ့နော် window key နဲ့ D ကကြတော့ကျွန်တော်တို့က desktop screen ကိုပြန်သွားတဲ့ shortcut ပါကျွန်တော်တို့တစ်ခါလေကြာရင်ဥမာ software တစ်ခုခုတွေကိုဝင်ထားတယ်ဒီ software နောက်ွယ်မှာလေကျွန်တော်တို့ကတခြား run ထားတဲ့ software တွေအများကြီးပဲရှိတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကအကုန်လုံးပုံမှန်ဆိုလို့ရှိရင်တော့ဒီမှာ minimize ချရင်လည်းချမယ်ပိတ်လည်းပိတ်ရမယ်ပေါ့အဲ့လိုမျိုးအလုပ်ရှုပ်တယ်ဗျာဆိုတော့တစ်ခါလေ desktop screen ကိုတန်းသွားခြင်းတယ်ဆိုလို့ရှိရင် window key ကိုဖိထားပြီးတော့ D ကိုနှိပ်လိုက်ဒါဆိုလို့ရှိရင်ဟိုးရှေ့ဆုံးပြန်ရောက်သွားပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီ shortcut တစ်ခုရှိမယ်နောက်တစ်ခုကတော့ window key နဲ့ E ပေါ့ window key နဲ့ E ကကြတော့ကျွန်တော်ဒီ camera file explorer ဆိုတဲ့နေရာကိုတွားကြတဲ့အခါမှာဒီကောင်တုံးတယ်ဆိုတော့ window key ဖိထားပြီးတော့ E နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ camera မှာရှိတဲ့ဒီ file explorer နေရာလေးကိုရောက်လာမယ်ပေါ့နော်တချို့ set တွေကတော့ window key နဲ့ E နဲ့ရောက်ချင်မှရောက်မယ်။ဘာကြောင့်လဲဆိုတော့ကျွန်တော် setting တစ်ခုပြင်ပေးရလိမ့်မယ်။တချို့ camera တွေက window key နဲ့ E နှိပ်လိုက်တဲ့အခါမှာဒီကောင်တန်းမပေါ်။ဒီဘေးက this PC ဆိုတဲ့ဟာကိုထောက်လိုက်တော့မှဒီလိုတန်းပေါ်တာမျိုးရှိတယ်ပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်တို့ကwindow key နဲ့ E နဲ့တန်းနှိပ်လိုက်ရင်ဒီကိုတန်းပြီးရောက်ချင်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့အပေါ်က view ဆိုတဲ့စာလေးကိုနှိပ်လိုက်ပေါ့နော်။ပြီးတော့ဒီဘက်မှာ option ဆိုတာရှိတယ်။အဲ့မှာကျွန်တော် general ထဲမှာ open file explorer 2ဆိုတဲ့နေရာမှာ this pc ဆိုတဲ့ဟာကိုထားပေးရမှာဖြစ်ပါတယ် okay နှိပ်လိုက်ပါနော်ပြီးသွားရင်အဲ့တော့ဒါဆိုရင် window key နဲ့ E နှိပ်လိုက်တဲ့အခါမှာဒီ file explorer လေးကိုတန်းပြီးတော့ဖွင့်ပေးပါလိမ့်မယ်နော်နောက်တစ်ခုကတော့ shift delete ပေါ့ shift delete ကကြတော့ကျွန်တော် file တွေဖြတ်တဲ့အခါမှာတုံးတယ်ရိုးရိုးတန်းတန်း delete နဲ့ဖြတ်မယ်ဆိုရင် delete key နဲ့ဖြတ်မယ်ဆိုရင်တော့ဒီ desktop screen မှာရှိတဲ့ recycle bin ထဲမှာပြန်လို့ရတယ်ပေါ့နော်လုံးဝ computer တွေကနေ file တွေကိုအပြီးဖြတ်ထုတ်ချင်တယ်ဆိုလို့ရှိရင်တော့shift delete နဲ့ကျွန်တော်တို့ဖြတ်ထုတ်ပေးရမယ်ပေါ့နော်နောက်တစ်ခုကကြတော့ shift နဲ့ home key shift နဲ့ home key shift နဲ့ and key ပေါ့နော်ဒါကကြတော့ကျွန်တော်စာတွေကို selection လုပ်တဲ့အခါမှာတုံးတယ်keyboard မှာရှိတဲ့ home key and key ကကာဆာကိုစာကြောင်းတစ်ကြောင်းရဲ့ရှေ့ဆုံးကိုရောက်သွားစေတယ်စာကြောင်းတစ်ကြောင်းရဲ့နောက်ဆုံးကိုရောက်သွားစေတယ်ပေါ့နော် home key ကကာဆာဟိုးရှေ့ဆုံးကိုရောက်စေတယ် and key ကကျတော့ကာဆာဟိုးနောက်ဆုံးကိုရောက်စေတယ်အဲ့တော့ဒီကောင်ကိုကျွန်တော်က shift တွဲပြီးသုံးတယ်ပေါ့နော်အခုဆိုရင်ဒီကာဆာဒီစာကြောင်းရဲ့နောက်ဆုံးမှာရှိနေတယ်အဲ့တော့ဒီစာကြောင်းတစ်ကြောင်းလုံးကိုကျွန်တော်တို့ shortcut အနေနဲ့selection လုပ်မယ်ဆိုရင်တော့ shift ဖိထားပြီးတော့ home key နှိပ်လိုက်မယ်ဆိုရင်ကာဆာဟိုးရှေ့ဆုံးရောက်သွားပြီးတော့စာကြောင်းတစ်ကြောင်းလုံးကို selection လုပ်သွားမယ်ပေါ့နော်ဒါကတော့ကျွန်တော်စာတီစာရေးလုပ်တဲ့အခါမှာလည်းအများဆုံးအသုံးပြုဖြစ်တဲ့ shortcut key ဖြစ်ပါတယ်အဲ့တော့အခုလောလောဆယ် selection ပေးထားတဲ့အချိန်ဒီမှာ home key ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကာဆာဒီရှေ့ဆုံးကိုပြန်ရောက်သွားတယ်အဲ့တော့ဒီစာကြောင်းကိုပဲ selection ပြန်လုပ်မယ်ဆိုရင်တော့ shift ဖိထားပြီးတော့ and key ပြန်နှိပ်လိုက်တဲ့အခါမှာဒီကာဆာဒီရှေ့ဆုံးကနေနောက်ဆုံးရောက်သွားတယ် shift ဖိထားတဲ့အတွက် selection စာတစ်ကြောင်းလုံးကိုဝင်သွားပါတယ်နော်အဲ့လိုမျိုးသုံးပါတယ်okay ဒါဆိုလို့ရှိရင် home key နဲ့ and key ရမယ်လို့ထင်ပါတယ်เนาะပြီးတော့ရင် window key နဲ့ကျွန်တော်တို့space bar ပေါ့နော် window key နဲ့ space bar ကိုကျွန်တော်ဘယ်လိုနေရာမှာသုံးလဲဆိုတော့ဒီ computer မှာရှိတဲ့ language ပြောင်းလို့ရတဲ့နေရာလေးကိုကျွန်တော်ကပြောင်းသုံးခြင်းတယ်ပေါ့နော်အခုအင်္ဂလိပ်စာကနေမြန်မာစာပြောင်းသုံးခြင်းတယ်ဆိုလို့ရှိရင်ကျွန်တော်က window key ဖိထားပြီးတော့ space bar ကိုပုတ်တယ်ပေါ့နော်အဲ့တော့ window key ဖိထား space bar ကိုနှိပ်ကြည့်ဒီမှာကျွန်တော် language ပြောင်းလို့ရွေးလို့ရတယ်ပေါ့နော်ဒီ language ပြောင်းတဲ့နေရာလေးကဘယ်မှာသုံးလဲဆိုတော့YouTube တွေဘာတွေသုံးမယ် Facebook တွေဘာတွေသုံးမယ်ဆိုရင်တော့ဒီမှာရှိတဲ့ဒီ Burmese ပေါ့နော်ဒီဟာလေးနဲ့ကျွန်တော်တို့ကမြန်မာစာတွေဘာတွေရိုက်လို့ရတယ်ဒါပေမဲ့တချို့ set တွေကတော့ဒီ Burmese ဆိုတဲ့နေရာမှာပြည်ထောင်စု MM ဆိုတဲ့ဟာလေးမထည့်ထားဘူးဆိုရင်တော့ရိုက်ဖို့တော့အခက်အခဲရှိလိမ့်မယ်အဲကြလို့ရှိရင်တော့ Facebook YouTube သုံးဖို့အတွက်ဆိုလို့ရှိရင် Viber တို့ဘာလို့သုံးဖို့အတွက်ဆိုရင် key magic ဖွင့်ပြီးတော့ဒီထဲမှာရှိတဲ့ပြည်ထောင်စုနဲ့ကျွန်တော်တို့မြန်မာစာရိုက်ပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်ပြီးတော့ရင် order နဲ့ def ပေါ့နော် order def ကတော့လက်ရှိကို run ထားတဲ့ program တွေကိုအလွယ်တကူပြောင်းပြီးတော့ဖွင့်ကျင်တဲ့အခါမှာသုံးတယ်အဲ့တော့ကျွန်တော်အခု notepad file ဖွင့်ထားတယ်အောက်မှာလည်းAdobe Illustrator software ဖွင့်ထားတယ် recorder တွေဖွင့်ထားတယ်တခြားဒီမှာ on screen keyboard ပေါ့နော်keyboard လေးလည်းဖွင့်ထားတယ်ဆိုတော့ဒါတွေကိုကျွန်တော်တို့ကပုံမှန်ဆိုရင်တော့program တွေအများများတဲ့အခြေအနေမျိုးကြရင်တော့
ကိုဖွင့်ချင်တဲ့ program လိုက်ပြီးတော့နှိပ်ရတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုလက်ရှိဖွင့်ထားတဲ့ program တွေကိုလည်းကြည့်မယ်အလွယ်တကူလည်းဖွင့်မယ်ဆိုရင်တော့ keyboard မှာရှိတဲ့ alt လို့ရေးထားတဲ့ order key ကိုဖိထားပြီးတော့tab နှိပ်လိုက်မယ်ပေါ့နော် order key ဖိထားပြီးတော့ tab တစ်ချက်နှိပ်ထားမယ် tab တစ်ချက်နှိပ်မယ်ပြီးသွားရင် order ကိုတောက်လျှောက်ဖိထားပါဒါဆိုရင်ကိုလက်ရှိ run ထားတဲ့ program တွေကိုမြင်ရလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်က Google သွားခြင်း Google ကိုထောက်မယ် on screen keyboard ကိုဖွင့်ရင် on screen keyboard ကို mouse လက်ညှိုးကလေးတစ်ချက်နှိပ်လိုက်မယ်ပြီးတော့မှ order key ကိုလှုပ်ပေးပါဟုတ်ပြီနော်အဲ့တော့တခြားဟာတွေထပ်ပြောင်းပြီးတော့ဖွင့်မယ်ဆိုရင်လည်း order key ဖိ tab နှိပ်ဒါတော့ကျွန်တော်တို့ခဏပြန်ဖြောက်လိုက်နော် order key tab ကျွန်တော်တို့ဒီမှာ notepad ကိုပြန်သွားမလား Adobe Illustrator တွေ Illustrator တွေကိုသွားမလားလုပ်လို့ရတယ် order key ကတော့တောက်လျှောက်ဖိတာနော် order key ဖိ tab နှိပ်ပြီးသွားရင် order key ကိုတောက်လျှောက်ဖိတာ tab key ကတော့တစ်ချက်ပဲနှိပ်ရပြီ okay ဒါဆိုဒီရောက်သွားတယ် order tab notepad ကိုပြန်သွားမယ်ဒီလိုမျိုးသွားလို့ရပါတယ်ဟုတ်ပြီနော်ပြီးတော့ရင် file selection လုပ်တဲ့ shortcut 3ခုလည်းရှိသေးတယ်ပေါ့နော် file selection လုပ်တဲ့ shortcut 3ခုရဲ့ control C control V ကကျွန်တော်အမြဲတမ်း3ထားရှိတဲ့ shortcut တွေထဲမှာလည်းပါပါတယ်ဘယ်အတွက်သုံးတာလဲဆိုရင်file တွေကို copy paste လုပ်တဲ့ဟာပေါ့နော် copy ကူးတဲ့အခါမှာသုံးပါတယ်ဆိုတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ video ကလည်းကျွန်တော်တင်ထားပြီးသားဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ YouTube channel မှာလည်းဝင်ရှာလို့ရတယ် Facebook page ထဲမှာလည်းဝင်ရှာလို့ရတယ်ဒီ video မတိုင်ခင်နောက်က video နှစ်ပုတ်ပေါ့နော်အဲ့မှာ file selection ပေးတဲ့အခါမှာတည်ထားရမယ့် shortcut key 3ခုနဲ့ file တွေကို stick ထဲကိုကျွန်တော်တို့ဘယ်လိုမျိုး copy paste လုပ်မလဲဘယ်လိုမျိုး copy ကူးမလဲဆိုတဲ့ဟာတွေကိုအဲ့မှာအသေးစိတ်ပြောပြထားပါတယ်ဒီ video လေးကအကျိုးရှိလောက်မယ်လို့ထင်ပါတယ်နော်နောက်ရက်ဒီမှာနောက် video တွေနဲ့တူပြန်တွေ့ကြပါမယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးဖို့ပါပြောချင်ပါတယ်ဗျ